再举一个啊，来喽，来，一对，让人家讲了。Hello, go back. One, three. Hello, go back. Hello, command. Yes, you are. Oh, ho, ho. Yeah, there go. Blow you, man. Yeah. Can I? Can I? Go ahead, can I? Go ahead. Go ahead.哎呀那个了呢哎呀那个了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 哎我看那边过去，哎，那等于过去便宜了，不干那等于没啥了的。Three, two, 哦，没有。那么就那啥不来了，过去便宜不呀？喏。没呀了，过去。都多少钱？多少？五百了，五百了。五百了。啊？五百不来了，喏。好我也有没有说的我也没说来我昨天还轮呢但我轮了我轮了啊我都爱这样好塞嘛这外面 OK 他给你给你你把人家去吧阿信都报告你好，赶紧发。快two 啊！高那个，高那个，别吃力了。Six two 吧 ，six two。Seven two bar. Two. Have a chain, ma. Two seven, ma. Three seven, ma.蓝高嘛，比来说，哎，不个激烈路啊，蓝高嘛，就老高嘛，对嘛，是的，就那不个蓝子么高的呢？มันนี่อะไรสั่งเขาเดี๋ยวมันนี่จะโน่นไล่เรื่องอะไรแบบไล่ลงว่าเจ้าว่าเลยเนาะมิจฉาเดี๋ยวจีโอเนี่ยอ่านามาเนาะมันนี่อะเดี๋ยวชุดชิ้นนู้นไปมาเลยจีบูด้วยจีโน่ไปยันเนี่ยเมียนจีโน่ย้ายได้เฉยไล่ย้ายได้เฉยเนาะจีโน่ฟังว่าเจ้าเนี่ยแบบสักการ์ฮันมีไล่เจ้าว่าเลยโฟร์เซเว่นมาเอาเดี๋ยวไล่เจ้ามาสาวเนี่ยเนาะจะนอนคุ้นเรียนด้วยมีอะไรแบบชูทงบุกเนาะคงรู้คุ้มเปล่าประธานชกไปถ่ายนับพักเวรทูดีไปเนาะชกไปไปประธานชกไปถ่ายดีกว่าจะนอนไปมาเดินหาว่าอะไรดับเบิลเนี่ยเนาะซาเนี่ยดีกว่าSeven four. Okay, ba. Up here, just do the main item, man. No. Okay.
ပထမဆုံးရတာဖြားကြီးမှာဆက်တဲဖို့တင်းရအတန်ရှင်းဆုံးကစားသမားပါဗျပထမဆုံးရပါဖြားကြီးအဲ့တော့မတွေ့လဲရအောင်စွယူတဲ့အချိန်မှာတွေ့လဲရဟုတ်ကဲ့လိုင်းကောင်းပါတယ်တဲ့ကိုကြည့်စိုးရေကျေးဇူးအများကြီးတင်ပါတယ်ဗျ8 4 4 8 ပါ service 6 ပါဟုတ်ကဲ့ပါဟုတ်ကောအိုးနေကိုသူရရရင်ဖုန်းဆက်ပေးမယ်နော်ကျွန်တော်ဟုတ်တယ်ကြေးရတယ်အသေးလေးပဲပဲထွက်နေရတာ8 4 8 4 8 8 8 8 8 sabe che a4 ba ba ma me a wala je ba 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 ba5 8 5ပါဗျ8 8ပတ်တော့အပိနေဟုတ်ကဲ့ပါဗျာနော်ချစ်ဂျိုင်းစားပဲပိုက်တိုးတယ်ဗျာနော်စားပဲချိန်မှာ5 8ပါစားပဲပေးမယ်ဗျာပတ်တဲ့ခေါင်းစားပဲလာပြီကလေးကလေးဟဲ့ဟောပါဟောပါရူးရူးဒီရဲ့ဒီနေ့ကြီးတဲ့ဟာကိုရှင်းလုံးကတိတ်နေတယ်ဟောရှိသားတယ်ဟုတ်တယ်ကိုလင်းကြီးကိုမင်းကအစီအရံကိုပြန်သွားပြီနော်ဒါကြီးဆရာလေးပါပဲခေါ့ဘာလဲပတ်ကြည့်လို့ဘောင်းမင်းလေဘယ်လိုလဲဘာလဲမယုံပဒံတော့တန်ထွက်လာပြီအမတ်နီးလာတော့တန်အံပြန်ထွက်လာတော့ဗျာဘာလို့လာတာဆေးလာရှိတယ်ဘာလို့မပေါ်မှာဟာလို့ဟဲ့အေးစစ်ပါဟဲ့ဗျာကြီးဆိုတာပထမဆုံးရတာပြောပြရတယ်ဗျာကြီးဟုတ်တယ်လိုင်းတွေအကုန်လုံးဖြစ်နေကိုကြော်နေတော့အဲ့ဒီလည်းမကောင်းတော့ပါဘူးစောက်ချက်6 sabe chai ma 6 8 ba bya ha ba re patan tan bian khan ni ba re ka au so bi yai kaung ma re bya no lu da apu da bya no jam min le chi de no tat chin le a kaung ne bya 8 6 ba chin ni ba kaung ma re bya paung chin le no a mat ta mat ta ba re 9 6 ba bya pa wa da chin wo ခြေထိတ်နေလိုက်ထိတာဗျာနော်လိုင်းတိတ်မကောင်းဘူးနော်ဟုတ်ကဲ့ပါကျွန်တော်ဘက်လည်းလိုင်းမကောင်းအကိုတို့ဘက်လည်းမကောင်းအားနာမျိုးပါနော်အစင်ပြေတဲ့ပြေရတယ်ဝင်ကြည့်လို့ရတယ်နော်ရွှေချင်းလုံးလည်းရှိတယ်ပိုကြီးလည်းရှိတယ်နော်ဟိုဥမောင်လည်းရှိတယ်နော်ပြေတွေလေးပြေတောင်ရှိပါတယ်အစင်ပြေတဲ့ပြေလည်းဝင်ကြည့်ပေးပါဘာဖြစ်လို့လဲဆိုတော့အကိုကြည့်တဲ့လူတွေလည်းဒီကုန်ခန်းကျိုးနေအောင်နော်လိုင်းကောင်းအောင်လည်းကြည့်ကြတယ်နော်ကျွန်တော်တို့လည်းလွှင့်ကြည့်နေတိုင်းမဲ့လိုင်းရတကယ်မကောင်းလို့ပါအားလုံးအားနာပါတယ်စစ်နိုင်မောအဲ့ဒီဘောဆောင်ကြာ6 6 6ပါဗျစားပစ်ချင်းမောစားပစ်ချင်းပါမယ်9 6ပြန်ကြီးစားပစ်ထွေးကြ
လက်စစ်ပါဖောင်းသွားရတာစိန်ကလာနော်ဖောင်းပါပါလေ let take ဒါလေးပါ11စစ်ပါဗျာရိုင်းရဲ့စားပေးကြပေါက်နေရဗျာနော်ရိုင်းစစ်တမက်ပတန်တို့ကတော့6မက်ပါဗျာရိုင်းဆိုတာနော်ချွေချင်းလုံးပြိုင်ပွဲမှာပထမတဲ့ကြီးတန်းမှာပထမဆုံးရတာအတန်ရှင်းဆုံးစုနဲ့ဟုတ်လားဗျာကြီးဒါဒီဘေးကိုဘယ်လိုဝါးနေလဲဟုတ်တယ်သစူးကန်ဒီမှာဝစ်ပြီးရောပန်းယူလိုက်တာအတန်ရှင်းဆုံးစုပါရပါသေးတယ်11စစ်ပါစာပဲချိန်ပါဗျ6 11မှာ6 11မှာတော်တင်လို့ပွဲဟုတ်ကဲ့တော်တင်လို့ပွဲကိုကြည့်ရင်39တို့ဥပြောင်းလို့ပြေလို့လိုက်ရန် follow တွေလောက်တာနော်ကျန်ကြီးဆဲပေးထားတယ် 11 စစ်ပါဗျ6 11မှာเล่นไปเจอเนี่ยเจื้อดูก่อนนะแชร์ให้แต่ไม่ทันน่ะขึ้นเลยแต่11สิบบ่ะซาบิเฉยมาโอเคครับทีนี้ก็มณีอ่ะชုံจี้ปองจีนเนี่ยเปลี่ยนเสร็จมะล่ะสรเอาสร้างจี้อ่ะมั้ยบ้ายนี่ต้วยไปเนาะโอเคแต่ไม่ทันน่ะขึ้นเลยซาบิเฉยมา6 11มาครับကလောတဲ့ဘွေကမနှက်ပြန်မှလည်းဒီနေ့လာမနှက်ပြန်လားမသိဘူးကျွန်တော်သိချာကောင်းလေ11 6ဟုတ်ကဲ့ဟုတ်တယ်ကလောမှာတော်စင်တို့တဲ့ဘွေရှင်နော်တော်စင်ကပလူးနဲ့ဖိုးညံလို့ညစ်သုံးနော်6 11မှာအောင်လေးမင်္ဂလာပါညီနော်ဒီစေဘီတာလေပေါင်းချင်းလေးရိုက်ရဲဝင်ပါလေစားပဲချိန်မှာ11စစ်ပါဗျာတကယ်စီအဝေးတော့တကယ်ဝင်တော့ကောင်းတိကျတယ်ကျိုက်ပါဘာလဲဒါရင်ကျော်ရောကောင်းပါလေပေါင်းချင်းကောင်းပါလေဗျာနော်ပေါင်းချင်းကောင်းလေကိုကိုကျေးဇူးပါညီနော်စစ်11မှာ6 11ပထမတော့တမတ်ထက်တယ်ဗျ7 11မှာပထမတော့တမတ်ချင်းညီလိုက်လာဗျ7 11ပထမစားပေးပြည့်ရမြ11 7မှာဘာသာထိုးတာလဲသူโอเคตัวมันเล่ปู่บาเลยเปียโอเคบาปู่โอเคครับโอเนี่ยนะโกดโล7 11โชว์เทนครับมาเลยปะแน่ข้องซาไปดิครับโอเนี่ยโอเคนี่ย้ายได้ลงเลยนะครับครับโอ้กว่าแล้วแต่ไม่เล่นอยู่อ่ะนี่11 7စားပဲချိန်မှာ7 11 7 11မှာဟုတ်တယ်ပတ်စံအတန်တော့လောတယ်အမှတ်နေတော့အတန်မထွက်သေးဘူးသူကဘယ်လိုလုပ်သွားလဲတက်သွားပြီတက်သွားပြီဟုတ်တယ်ခင်ဗျာ11 7မှာကြီးတယ်ကြီးက900ရာလုံးပါတယ်နဲ့ခြေထားကြီးအောင်စားပဲချိန်ပါဗျ7 11မှာ7 11ဟုတ်တယ်ပထမချုပ်ပိတ်ထားပါတယ်ပထမစားပဲပေးခင်ဗျာပေါချင်းလေး11 7โอเคเซนีเนี่ยครับเซนีเนี่ยเป็นไอ้เฉษเลยเนี่ยโดนนี่ครับเซนีเนี่ยต้องคุยว่าไอ้สารเป็นบอลเลยไอ้ข้าเนี่ยเซนีเนี่ยอันนี้
ပေါင်ကျင်လေးဗျအမတ်ရမယ်အနေထားတစ်ခုတော့ဆုံးရှုံးသွားပြီဗျဝင်သွားတယ်ခင်ဗျာဟောမာရယ် 11 7မောင်း 11 7အညီ7ခင်ဗျာမိသေးမိတော်ဒီဝါရယ်ဟောမာရယ်အော်ကေလေးလေးဆက်ပြီးပြန်ဖို့တယ်ဒိုင်းတို့တမတ်ထွက်တယ်ဗျ 7 တွေ့ပါ 7 တွေ့မန္တလေးတောင်ရဲ့အခြေဘက်ပါเนาะကျွဲယုံကြည့်ရပါပါဝေးပါတယ်ဗျဝေးပါတယ်ဒိုင်းတွေရန်ကြီးကပရမတော်ဒီကွန်းမှာယူထားတာနော်7 12ဟိုဘယ်မှာလဲကတော့ဘယ်ပရန်ဆာပဲကြည့်ရမျိုးတက်ရင်လေးကျေးဇူးများကြီးတင်ပါနော်ရှယ်အတွက်နောက်လူတွေကြည့်လို့ရပါတော့ပတန်းအတန်တာထွက်နေချင်းတော့မလာဘူးဗျပတန်းနဲ့စင်ကြီးဘေးယူလေးတွေအဲဒီပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လိုက်ရန်ရှယ်လေးနဲ့အားပေးလို့ရရနော်7မှာပရန်သားထွက်နေပါတယ်တွဲ7မှာမယူပြည့်ရလေတူးနေပါဘာကျန်ရပေါင်ကျင်လေးမို့လေကြည့်ရင်ကြားရတယ်တဲ့ဟုတ်တယ်ဒါဒီကောင်လေးကလူငယ်လေးတွေဗျာနော်စူးစားတယ်တကယ်လဲကောင်းပါတယ်လေးတွေအဲမင်းကတော့ပတန်တို့ကိုရှုံးသွားတယ်နော်ဒီနေ့ကတော့ရှုံးသွားတဲ့အတွက်နန်းဦးနေရာမှာဗျာကြီးနဲ့ဝင်ပြီးတော့ပတန်တို့လာပြန်ချတာကြ7တွဲပါမင်းကတော့ယူဒီနေ့ကတော့အဖွင့်ဆက်ထားတယ်လေနော်ချုပ်ပိတ်ပါပတန်ဆွဲရပါတယ်7မလာဘူး7ဘလူးလေးပေါင်းနေလေးဆင်းတယ်ဟုတ်ကဲ့ဗျာတွဲ7မှာတတိ7မှာဗျစိရွေးချော်အောင်လို့မှားတယ်ဗျာနော်တမက်ရမယ်လို့ရေဒီကဗျာကြီးစားပြရပါတယ်7တတိပါ8တတိပါပတန်တို့တမတ်တက်လာပြီဗျအဲ့တာတင်းမှာပတန်တို့တမတ်တက်ပါရယ်ဟုတ်တယ်ပေါင်ချင်းလေးကောင်းတယ်နော်နေမျိုးတန့်ဘာလို့လဲဆိုတော့အစဲထောက်လေးလည်းကောင်းတယ်တက်ချင်းအားလေးလည်းကောင်းတယ်ခွဲချင်းနေရှိရဒီကလေးကမလိုက်ပါဘူးဗျဈာချင်းညောခွဲချင်းညောဖက်ချင်းညောအကုန်မစိုးနော်ဆဲချင်းလည်းရှိရအဓိကတော့ကလေးကစားပစ်လေးမရှိတာပဲချုပ်တစ်ခုပဲရှိရမယ်ရိုးရိုးထိုးတွေခွင်းလေးမရှိဘူးတိတ်ပြီကောင်းပါရယ်ဖက်ချင်းလေးဟုတ်အိတ်ပါအိတ်ပါရန်ကြီးတက်ကြလာကုန်ရပါပါဟယ်လိုကိုအာဟိုဘိုင်းတို့ကပွင့်ရပါပြီပွင့်အိတ်ဖြစ်သွားပြီမင်းတို့ကပွင့်တာလေးတွေနေဟုတ်ဟောဆက်ပြီးပါဆက်ပြီးပါပွင့်အိတ်ကိုကျောင်းသားလေးတူဝမ်ပွဲဖြစ်ပြီလားဆိုတော့ဟိုကိုအောင်သူကကျွန်တော်ပြန်ပြောမယ်ဗျ 9 point မှာပတန်တို့တမတ်တက်တယ်ဗျပတန်တို့တမတ်တက်ပါတယ် 9 point ဟုတ်တယ်ဗကိုးစားရေကျွန်တော်ရန်ကုန်မပြန်သေးပါဘူးညမမင်းလေးမှာကားလေးဆက်ပြီးရောင်းတယ်နော်ကားရောင်းတာမတည့်သေးလို့အကျွေးလေးတွေပေးရရှိမယ်9 point 9 point ဒါပဲမှန်တော့သူကဒန်းကြီးပဲဆက်တယ်哦路啦那麼好好我也搞了他那裡都去了喔我跟你講他那個他這都沒過
ဟုတ်တယ်သူတို့ကစားခြင်းသူတို့ကစားခြင်းတိုင်းပဲသူတို့မြည်ခွင်ဒါပေမဲ့ကောင်းသားလေးကကိုင်းလေးကွင်းလို့ညှိနေတော့မှရှိသေးတယ်နော်။ဟိုကသူကပိုက်တိုးပါလေဗျာ။ချင်းလုံးလည်းထက်ညှိတယ်။ချင်းလုံးကိစ္စတွေပါလေနော်။အစဉ်ပြေရင်တော့ကျွန်တော် line ပေါ်တင်ပေးမယ်လေ။ကောင်းသားဖုန်းဆက်ပေးမယ်နော်။ Okay ။ကောင်းသားတို့ရင်အင်္ဂလိပ်ကွင်းလည်းရှိပါတယ်။မြည်ခွင်းလည်းရှိပါတယ်။ဂျန်နေတဲ့ရမှာတော့တော့ရပါတယ်ခင်ဗျာ။ဟုတ်တယ်နော်နေကိုနှမျိုးတိုင်ရင်နော်ဒီကလေးကောင်းတယ်ဗျဘာလို့အထင်းသိမ်းလေးလည်းရှိတယ်တချင်ကိုယ်တိုင်လည်းတတ်နိုင်တယ်ဗျပေါင်ချင်းလေးရည်လစ်ကောင်းကောင်းလေးနဲ့တွေ့ရမယ်ဆိုဒီကလေးကတကယ်ကောင်းမှာပါကြီးစားလောက်မှာလက်ပွိုင်ပါဗျတမချင်းတော့ပတ်တန်တော့လိုက်လာပြီဗျနော်လက်ပွိုင်ပါညာယူတော့ပွိုင်ရနေထဲထောင်းနေပေါင်ချင်းလေးကဲနေလိုပါရဲ11 point ပါတမတ်ချင်းလိုက်လာတယ်ဗျာလိုက်လာတယ်ခင်ဗျ point ပါကိုချင်းတမတ်ကိုမရှိလေ okay ပါကိုပိုင်လေးရန်ရခါသီးမလို့ပေါ့နောက်စီးထိုးရနော်ဒီပွဲတွေစကူတာပွဲတွေနောက်စီးထိုးပါခါသီးလို့မဟုတ်ပါဘူးပြန်ပေးပါခင်ဗျာအောက်ကြည့်လိုက်ဒီမှာပြန်ဒီမှာခါသီးမပြောဘူးကျွန်တော်ပြောဒီမှာတော့လေကျွန်တော်ပြော point ပါโอเคเนี่ยพี่มาเจอกันแล้วครับเนี่ยไปด้วยต่อครับเออไปด้วยเลยเออยายสาวไปเจอกันเอาเนาะกูก็โอเคโอเคดีเนี่ยเนี่ยไม่รู้ดิไปเหมือนกันเราก็ดิมาคอนเสิร์ตไปดิโอเคเอามาดิสิเราคอนเสิร์ตไปไปมาไปไปไปเอามาอย่างเนาะโอเคโอเคอ่ะก็ชิชิโนกินดีมากครับเนี่ยมานานมากจริงอ่ะတကယ်နိုင်ရမယ့်လုံးတွေပေါ့နော်ပေါ်ဆတယ်ပြပတန်တို့ကတော့အမှတ်တည်းကြီးတော့လိုက်လာပြီနော် 11 point ပါ 17 မှတ် 15 မှတ်ပါဗျာနော် 11 point တကယ်လို့တကယ်လိုက်လာရခင်ဗျအဲ့ဆိုဖြစ်မှာပါကွန်ဆူရည်ဒီဦးမှာကိုမော်ကြီးကိုဖုန်းဆက်တာဆိုချင်းလုံးကိစ္စတော့ကွင်းကိစ္စညှိနေကျွန်တော်တိတ်ခါပြရမသိဘူးလေ။ point 1 ပါ point 1 ပါ။ကျော်ချရတော့ပါခင်ဗျ။ဝေးဝေးကြရတယ်။ကြရတယ်။ကြရတယ်။ point 1 ပါ။တန်အောင်ထွက်လာ။ကြပါတယ်ဗျဟုတ်တယ်ပတ်တန်ကောင်းလာပြီလေဟုတ်တယ်။ 11 point ပါ။ဝေးပါတယ်။ပွိုင်ဝဲမှာပွိုင်ဝဲမှာညာကြီးဆိုင်ခင်ဗျာဆိုလို့ပြီပါကြာတော့ကြာလေဟုတ်ပါပြီရောပါကြာလို့ပြရအောင်ပွိုင်ဝဲမှာဝမ်ပွိုင်မှာဗျ sorry ပါဗျပွိုင်ပတ်တန်တော့တမတ်ကြီးတော့လိုက်လာဗျကြာရဲပါပေါ့ရဲပွိုင်ဝမ်ပါဗျ1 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 1ဟဲ့ကောင်းပါလေဗျပြီးဆုံးတော့ပါပြီဗျနော်16မှ17မှဆိုတာနဲ့ဗျာရင်တို့ကတော့နိုင်သွားတယ်ဗျပတန်တို့မနေ့ကရှုံးကျွေးတော့ပေါင်ချင်းလေးရဲ့ဆက်သွားပြီဖြစ်ပါတယ်အဲနောက်တစ်ပွဲကတော့ပတန်ရဲ့စိန်ကလေးရဲ့နော်ကိုဦးနဲ့အသေးလေးနဲ့ပွဲရှိပါသေးတယ်တဲပွဲတဲထားပါနောက်တစ်ပွဲနော်အလုံးစုံကျေးဇူးအများကြီးတင်ပါတယ်ဗျ